Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနက်နက်ခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 28ရက်နေ့မနက်ခင်းသတင်းကောင်းတွေအမြောက်များကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ခင်ဗျာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့အထောက်အထားရှိရှိနဲ့ကျွန်တော်ပြတာဖြစ်ပါတယ်ဒါဟာတငန်းညီနောင်မှာရှိတဲ့မွတ်စလင်ဒီအစ္စလမ်ဘလီဝတ်ပြုတဲ့အကြောင်းတော်ဖြစ်ပါတယ်အဲ့လိုပဲကျွန်တော်ခရီးကျောင်းတော်တွေကိုလည်းပေါင်900ဘုံနဲ့တော့ကြဲချသွားတဲ့ဖြစ်စဉ်တွေလည်းကျွန်တော်ဆက်လက်ပြီးတင်ပြသွားမှာဖြစ်ပါတယ်။မန္တလေးမှာရှိတဲ့ဇိုးတွေကလူမိုက်တွေကဗျာမန္တလေးမှာရှိတဲ့လူမိုက်တွေကပြည်သူစစ်တပ်ဖွဲ့တွေကဝင်ပြီးတော့နိုင်ငံတော်ကာဝေးတွေမှာဆွတ်ဆွတ်တမပါနေတဲ့လူတွေမနေဘူးပဲ။လင်းရင်ပါတင်ထိုးရင်ဒီလိုပဲထိုးတယ်။ဟုတ်ပါဘူး။ဘာလို့မှာလဲ။ဘာကကြမှာ။ဒီတွေ့နေရတာလေနောက်တစ်ခုလက်ရှိတစ်ဖက်ဘောမတွေရဲ့ဖိုးကျိတ်မှုတွေကစနစ်တကျလုံလာတာကိုတွေ့လို့ထိုင်းနိုင်ငံမှာရှိတဲ့ထောက်ပို့တွေကိုဖြိုးချင်တယ်အဲ့ဒီအတွက်ထိုင်းအစိုးရနဲ့ဒီတော်လှန်ရေးနဲ့တွန်းညှိအောင်လို့ကျုံသွားရင်ဘာတောင်းပြောလို့မရဘူးအဲ့တော့ကျုံသွားရင်ကိုယ့်မိသားစုပိုင်ဆိုင်မှုတွေလည်းဇီရိုဖြစ်ကျွန်တော်ခဏခဏပြောဦးပါတယ်အတူကြီးဗိုလ်ချုပ်မှုကြီးမင်းအောင်နိုင်တို့အဖွဲ့တွေပေါ့ဗျာဗိုလ်ချုပ်မှုကြီးမင်းအောင်နိုင်အဖွဲ့တွေကအကဲစစ်ရှုံသွားခဲ့ပြီဆိုပါစို့စစ်ရှုံသွားခဲ့လို့ရှိရင်ဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကသူ့စိတ်ထဲမှာထင်မယ်ရဟရင်နဲ့ပြေးလို့ရမယ်သူထင်နေလိမ့်မယ်မထင်နဲ့မဖြစ်နိုင်ဘူးသူသားသမီးတွေလည်းရဟရင်နဲ့လင်းဝင်တဲ့တခါတည်းဟိုလင်းခွန်းဆင်းပြီးချက်ချင်းဟိုဘန်ကောက်တို့ပြေးလို့ရပြီထင်တယ်ကျိုးပြေးရင်တော့ပြေးပေါ့ဒီတိုင်းတော့ပြေးလို့မရအောင်ဆိုတော့ဘာလို့တော့ပြည်သူမှန်သမျှကိုစစ်မှုထမ်းခိုင်းခြင်းဖြင့်တိုင်းပြည်ကိုအစိုးဆုံးထိစစ်ကောင်စီကဆွဲချနေပြီဟု UNG ဝန်ကြီးချုပ်ကသတိပေးတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့အားလုံးလည်းသိရတယ်ဒီစစ်မှုထမ်းခိုင်းဖို့ပေါ့เนาะဒီကင်းဆောင်ခိုင်းမဲ့ဥပဒေဒီမြောက်များစွာဥပဒေပေါင်းမြောက်များစွာထုတ်ပြီးမှာပေါ့เนาะတိုင်းပြည်ကိုအစိုးဆုံးအစွန်ကြီးပေါ့နော်ဆွဲချနေတဲ့ဒီစစ်ကောင်စီရဲ့လုပ်ရက်ကိုအယူဂျီဝန်ကြီးချုပ်ကသတိပေးထားဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့မြင်းမှုမြို့နယ်တောချောင်းဦးစစ်တပ်အထိုင်စခန်းကိုဝင်ရောက်တိုက်ခိုက်မှုစစ်ကောင်စီတပ်သား20ဦးမြေဩဇာဖြစ်ပြီးစစ်ကူစစ်ကြောင်းများမှာဂျားပြတ်တိုက်ခိုက်ခံရဆိုတဲ့သတင်းပဲဖြစ်ပါတယ်နော်သတင်းကောင်းလေးပါပဲနော်နောက်ထပ်သတင်းပုဒ်ကတော့ဝတိကံမြို့နယ်တွင်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်မှုစစ်တပ်ဘက်မှအနောက်တိုင်းပိုင်းအနောက်ပိုင်းစစ်ကကဲရေးများနဲ့အတူအရာရှိ၄ဦးဝတ်ထီကံမျိုးမှရဲစခန်းမှုနဲ့ကပ္ပါစစကုံးမှအရာရှိ၃ဦးပါဝင်ထိခိုက်ဒေဆုံးသူများပြားဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့နောက်ထပ်ပေါ့နော်ဒီပကင်ထိုးမှားတဲ့ဒီစစ်ကောင်စီရဲ့ရဟရင်ဒဇင်းကိုတော့ရောက်ကြည့်ရှုကြတယ်ဒီကိုကျော်တက်လင်းဒီမူလာတော့ပေါ့နော်သူတို့ရဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်အောင်နော်ပေါ့ပါလေဒီပြစီဖြစ်ကိုမြန်မာပြည်ရဲ့နော်စစ်ကောင်စီရဲ့လက်ပါစီတွေကလင်းရင်ပါကင်ထိုးရင်ဒီလိုပဲထိုးရတယ်ဘာလို့မှာလဲဘာကကြမှာတူဟောလင်းရင်ပါကင်ထိုးရင်ဒီလိုပဲထိုးရတယ်ဘာလို့လဲဆိုင်ရတယ်ခုခုပြန်လုပ်လို့ရတယ်ဒီဘင်းကသုံးလို့ရတယ်စံချင်မှာထည့်ရမှာဟမ်ဒီဘိုင်းတော့မိုက်တယ်ဘိုင်းကကောင်းပါအဲဆုံးလုံးကြံသေးတယ်ဘင်းသုံးလုံးကြံသေးဒါဆိုစင်ပြီးတော့ပြန်လို့အမိုက်တယ်ဘာရှင်ဘိန်းနေမို့အဲ့အတန်မှာကျွန်တော်ကယူရတယ်လေကျွန်တော်ကဟိုရှော့ဘားမှာယူပြီးအဲကားဒီစီမှာကောက်ဆင်လိုက်ပြရသုံးဖို့အနည်းဆုံး3ဘိန်းတော့ကြာသုံးဘိန်းတော့ပါရတယ်အဲ့ဒီပိုဇီရှင်တိုင်းထိုင်ပြီးဒီကောင်းကြတော့ဘလူပဲပေါ့လေထိုးစားမှာတော့ပါအဲ့လေသုံးလုံးไอ้ไบ้งตรงนี้เนี่ยจ้องมา2ลงชื่ออ่ะติดตาแกเนี่ยก็เสียแล้วก็กินรู้อย่างนี้โอเคดอลลาร์ตั้งฉีตันเนี่ยย้ายให้เลยเนาะยืมออกเปียกๆหมดกูชอบไปเลยกองนี้เออเอาไอ้ตัวนี้กินเป็นปากเนี่ยดิซอยันน่ะตะมีแล้วกินกูก็หัวซอไรกินหมดกูเลยกูด่าสีปีเนี่ยกูกินแล้วก็เลยซอบาอยู่แล้วไอ้ลูกนี้สีกูแปลသောသောစီစီဖြစ်ချင်လို့ဆိုတော့ဒီမှာဒါခလုတ်တွေကကနော်ကနေတွေဟိုလီဘုံကိုပြန်ရဲတယ်တော့ဆိုခလုတ်ခလုတ်တွေကကနော်ကနေလီဘုံပြန်ရဲတယ်အဲကြောင့်မို့သူကဒီလိုပြစ်ထားပလိုက်တာပေါ့ငမများချိန်နေမှာဘာလဲဆိုတော့ငမများချိန်နေငမများကျိုးနေပဲလေသူတို့ကငမများကျိုးနေတယ်ဘိန်းကျုပ်ငါလည်းတစ်ခုခုပြန်လုံးလိုက်တယ်ဒီဘောဒီရဲကောင်းလို့ပိုင်းချနေမှုစီတော့စီးဘူးတယ်ဟိုပြန်နေလေဟိုလဲနေလေအောင်ရအောင်ပြန်နေလေမြေကြီးကဘာလို့မပြေဘူးလဲဒီကြီးကြီးရောဒီကောင်းမစီးဘူးကဲလေစီးဘူးသားပြီတဲ့ပြန်နေလေတော့မဟုတ်ဘူးလဲနေလေလေရောင်းမော်တယ်နင်းမြင့်နင်းမော်တယ်မြင့်ဒါတို့ပြတ်မော်တယ်မြင့်တို့လမ်းမိုက်ရောလဲလမ်းမိုက်လေအဲ့လိုလဲလို့လဲရမဟုတ်မဟုတ်ဘယ်လိုမျိုးနေတော့မို့မော်တယ်အနည်းကဒီလောက်ဒီလောက်ဒီလိုပြင်းနေလဲခောက်လို့ရတယ်ပေါ့မမိရဲ့ဟာဆိုဘယ်လိုလုပ်လဲအာဟောကောင်းနေဆိုဟိုမော်တယ်အောက်ရဲ့ဟာဆိုမေတန်ကြီးပါတဲ့တယ်ပေါ့အင်းကြီးလိုက်ဒီလိုမသာနာဦးဟိုတော့လေကိုယ်တော့ထိုးဖို့ပေါ့လေဘယ်နိုင်ငံဝယ်ရလဲ
လက်ပိုင်းလို့လေးပဲရောက်သွားတယ်မေးကြည့်ရမယ်ပိုင်းလို့ပြောတော့လူလေးတူသားပိုင်းသားပဲဒီကွေးနဲ့တော့ကတ်တော့ကတ်တယ်လေဒီကွေးနဲ့လက်ရည်ဖြစ်မယ်မော်တော်အမြင်တော့မဖြစ်နိုင်ဘူးလေတို့တာပေါက်လည်းမပါဘူးဒီဘိန်းဘလို့ပါမလဲဟဲ့လေဒီဘိန်းဘလို့ပါမလဲကျုပ်လက်လေကျုပ်လက်လေအဲ့လိုမလုံးနဲ့လေဟုတ်တယ်မလားအပီဒူပဆိုင်နေနဲ့ဝယ်ထားတာအဲ့လိုမလုပ်ဘူး။ဟုတ်တယ်နော်ဒါပီဒူပဆိုင်နေနဲ့ဝယ်ထားတာနော်။ဟုတ်တယ်ပါကင်ထူးနဲ့သူများသုံးလို့ရအောင်ဒိုးတာမဟုတ်ဘူး။အဲ့ဒါဒီလေပေါ်မှာပါလိုက်လို့ရကော်လိုနီဘာဒီရောဘတ်ချာဆောက်တဲ့တရေပြေကွာ။ဒီပေါ်မှာပါလိုက်လို့ရအောင်ရောဘတ်ချာဆောက်တဲ့တရေတွေဖြစ်ကုန်ပြီ။ကောင်းလိုက်တယ်။အင်းလေနော်။ဒီလေကြောက်တော့မပြည့်နဲ့လေတို့ဒီမှာလာမောင်းလို့ရတာ။မဒါလည်းမပြတ်ပါဘူးသူတို့ဒီဒီဇိုင်းဖြစ်မယ်။တို့မသိလို့နေမှာဒါသူတို့ရဲ့ဒီဇိုင်းတစ်မျိုးလေးဖြစ်မှာအစည်းတိုင်းတူလို့ပဲထိုးလိုက်မယ်နောက်ပိုင်းအော်ဒီဗီဒီစီတို့ပါတယ်တို့အဲ့လိုတပတ်ထိုးတပတ်ထိုးအဲ့လိုသူကဒီကတည်းကလိုက်ကြည့်ရ Hydro တွေလိုက်ကြည့်မက်ကေမက်ကေသူ့လည်းကတ်တာထိုးလို့တွေ့တာဒါပဲရှိပါမယ်တော့စစ်ကောင်စီတက်ကလေချောင်းနဲ့ဘုံချဲလိုက်တယ်ဆိုရင်ပြည်သူလူထုရဲ့အိမ်တွေဘယ်လောက်ထိပျက်စီးလဲပြီးတော့ဘာသာရေးအဆောက်အဦတွေကိုဘယ်လိုမျိုးဘုံချဲလဲဆိုတာသူတို့တင်ဆက်ထားတဲ့ဒီနေ့တစ်ချက်လောက်ကြည့်ကြအောင်နော်ကြည့်နေတိုင်းမှာကျွန်တော်ဒီလိုမျိုးအဆောက်အုံတွေကပြပြဝက်ပျက်စီးပြိုကျသွားတော့မြင်တွေ့ရမှာဖြစ်ပါတယ်ဒါတောက်ပိုင်းတိုင်းထဲမှာပါဒါလင်းဘုံတစ်လုံးနဲ့ရဲ့ထိခိုက်ပျက်စီးမှုတွေဖြစ်ပါတယ်တော်တော်လေးကြီးပါသွားတယ်အဲ့ဒါချိန်ညိုတဲ့ကိုကျဲချလိုက်တဲ့အခါမှာကျွန်တော်အရသားတွေအားလုံးကမြို့ကနေစော့ခွာပြီးတော့သူတို့ရဲ့လွတ်မြောက်ဒေသတွေတောတွေတောင်တွေတွေကိုရောက်ရှိသွားကြတာဖြစ်ပါတယ်ဒါဘာလို့ရည်ညွှန်းလဲဆိုတော့ကျွန်တော်တို့ကဒီ355 356 359 195 UR ကိုစတဲ့စေးပြင်ပတ်တွေကိုအပြည့်နဲ့ခြေမုံလိုက်တဲ့အခါမှာသူတို့တွေကရတားပြင်ပတ်တွေကိုမစီမဆိုင်ကျဲချလိုက်တယ်တိုက်ခိုက်လိုက်တယ်အဲ့ဒီအတွက်ကျွန်တော်တို့ဒီတပ်ဖွဲ့တွေကသူတို့ရဲ့ဒီအကြမ်းဖက်စစ်အုပ်စုစစ်ရေးပြင်ပတ်တွေကိုတိုက်ခိုက်လိုက်တာကြောင့်အရတားပြင်ပတ်ကိုပြန်ကျဲတယ်ဆိုတော့တကယ်ပြည်သူတွေစီကိုပို့ပေးတာဖြစ်ပါတယ်ရွေချက်ရှိရှိအကြံစီရှိရှိနဲ့အဲ့လိုလှုပ်လိုက်တာဖြစ်ပါတယ်အဲ့တော့မှသာပြည်သူတွေကနင်းတို့သွားတိုက်လို့ငါတို့တွေအင်ဂျီရာဂျီမဲ့စွန့်ခွာပြေးရတယ်အသက်သွေးချွေးတွေဆုံးရှုံးရတယ်လို့ဆိုပြီးတော့ကျွန်တော်တို့ရဲ့တော်လိုင်းတပ်ဖွဲ့တွေကိုမထောက်ခံအောင်ရွေချက်ရှိရှိလှုပ်တာဖြစ်ပါတယ်ကျွန်တော်ဆက်လက်ပြီးပြသသွားပါမယ်အဲ့ဒါကျွန်တော်တို့ရဲ့ဘာသာရေးအဆောက်အုံတွေနော်ခရစ်ယာန်အစ္စလာမ်ဟိန္ဒူမြန်မာဗုဒ္ဓဘာသာဘာသာရေးအဆောက်အုံအလုံးကျွန်တော်တို့ရဲ့ဒီပညာရေးကျမ်းမာရေးဆောင်နေအားလုံးရွယ်ချက်ရှိရှိဖြည့်ဆည်းလိုက်တယ်။အဲ့ဒါဘာလို့ထိအကျိုးဆက်များလဲဆိုရင်ပြည်သူတွေနေအိုးရင်ဆုံးရှုံးရမယ်။မဆုံးရှုံးသေးတဲ့ရက်ရွာတွေကចောင်းနေဆုံးရှုံးသွားမယ်။ပညာသင်မှုတွေတော့လက်လွတ်လိုက်ရမယ်။ကျမ်းမာရေးဆောင်ရှောက်မှုတွေဆုံးရှုံးသွားမယ်။အဲ့ဒီအခါမှာဘယ်သူမှမရက်တည်နိုင်တော့ဘဲနဲ့ကျွန်တော်တို့ရဲ့ဒေါ်လိုင်းတက်ဖွဲ့တွေကိုပုံဖြတ်နာမည်ပြတ်သွားအောင်လုပ်တဲ့ရွယ်ချက်ကပြည်သူတွေအများကြီးရဲ့အသက်အိုးအိမ်အားလုံးကိုရင်လိုက်ပါကျွန်တော်လိုစစ်ရေးကိုစစ်ရေးနဲ့တိုက်ခိုက်မယ်တုံ့ပြန်မယ်ဆိုရင်နိုင်ငံကဒီလောက်ထိပျက်စီးစရာမရှိဘူးဆိုတော့ဒီနေ့ဒီနေ့ကနေသတင်းစကားပါလို့ပါတယ်အဲ့ဒါနဲ့ထပ်တူကျွန်တော်ပြောချင်တာကျွန်တော်ရဲ့တောနော်ကမ်ပိန်းမှာကမ်ပိန်းတောနော်ဒီဘာကိုရည်ရွယ်လဲဆိုတော့ကျွန်တော်တို့ကမ်ပိန်းတစ်ခုတည်းကိုပူဇော်ပေးဖို့မဟုတ်ပါဘူးကျွန်တော်တို့တောနော်ကမ်ပိန်းတောနော်ဒီလေတော့ကျွန်တော်တို့အောင်စရာစစ်ကြောင်းကြီးကိုချိန်မုံပစ်ဖို့မြောက်ပရိမျိုးကြီးကိုတိမ့်ပစ်ဖို့ဆိုတော့ကျွန်တော်ပြန့်နှံ့တဲ့သတင်းစကားတွေကမဟုတ်ပါဘူးကျွန်တော်ကစစ်ကောင်စီကိုအမျက်ပြုတ်ဖို့ကြားတဲ့နေရာနေတော်လန်းနေတာပါဒါတော့တိကျကြကြထိထိမိမိသိဖို့လိုပါတယ်ထပ်ပြောမယ်ဆိုရင်ကမ်ပိန်းတောတော်နဲ့တကွတောင်ပိုင်းနေမြောက်ပိုင်းနေနောက်ပြီးတော့ချင်းပြည်နယ်တွေနောက်တခြားသောတော်လန်းရဲဘော်တွေအားလုံးရခိုင်နေတိုက်ခိုက်နေတာဟာစစ်အာဏာရှင်ကြဆုံးမှုရည်ရွယ်တာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တမျိုးလေးသိမ့်ဖို့လန်တလန်းလေးတရွာလေးကိုသိမ့်နိုင်ဖို့လွတ်မြောက်ဖို့မဟုတ်ပါဘူးကဲကျွန်တော်နောက်ထပ်ပါနော်။ဟာဘာသာရေးဆောက်ဦးတွေပုံချေထားတာလိုက်ပြတစ်ချက်ကြည့်ကြအောင်နော်။ရှုံးမမှုတွေကိုကျွန်တော်ပြန်ပြရတာဖြစ်ပါတယ်။ကဲစစ်ကောင်စီကဆက်ဖြစ်နေတာပါ။တစ်ဖက်နဲ့တစ်ဖက်အပြင်းထန်တိုက်ခိုက်ချိန်မုံနေတဲ့အခါမှာကျွန်တော်စစ်တိုက်တဲ့လူဒန်းသား၂ရက်ချင်းမလုတော့ဘဲနဲ့ဘာသာရေးသာသနာရေးတော့ဘာသာပေါင်းစုံတွေအဆောက်အုံတွေဖြိုဖျက်တယ်။ကျောင်းနေစေယုံတွေကိုဖြိုဖျက်တယ်ဆိုတာအသိသက်တွေကိုကျွန်တော်ပြတာဖြစ်ပါတယ်။ကျွန်တော်တို့တော်လည်းတက်ဖွဲ့တွေလုံလို့တော့ဒီလိုမျိုးမဖြစ်နိုင်ပါဘူး။ဒါကလည်းဘုံကျဲတယ်ဆိုတော့ကျွန်တော်တို့အတိတ်တည်းတော့အထောက်အထားရှိရှိနဲ့ကျွန်တော်ပြတာဖြစ်ပါတယ်။ဒါဟာတင်ငန်းညီနောင်မှာရှိတဲ့တင်ငန်းညီနောင်ဒီအစ္စလာမ်ဘလီဝတ်ပြုတဲ့ကျောင်းတော်ဖြစ်ပါတယ်။အဲ့လိုပဲကျွန်တော်ခရစ်ယာန်ကျောင်းတော်တွေကိုလည်းပေါင်900ဘုံနဲ့
တော့ကျဲချသွားတဲ့ဖြစ်စဉ်တွေလည်းကျွန်တော်ဆက်လက်ပြီးတင်ပြသွားမှာဖြစ်ပါတယ်ကဲဘာလဲခင်ဗျာကျွန်တော်ခံရခြင်းဖြစ်တယ်ဒါတော့ကျွန်တော်တို့ဒီမြောက်ရီကွန်ကရစ်ဂျာထဲမှာရှိတဲ့မက်ဂနယ်ဂျွာလေးရဲ့ဖျားကြောင်းဖြစ်ပါတယ်ခရယန်ဖျားရှိခိုးကြောင်းဖြစ်ပါတယ်ကျွန်တော်ကျန်တဲ့ဆောင်းနေမထီပါဘူးတကယ်ပင်မဝိပုရဖျားရှိခိုးဆောင်းเนาะဝိပုရចောင်းဆောင်းညီကိုပဲတက်တဲ့ပေါင်900ပုံနဲ့ကျဲချသွားတော့အခုလိုမြင်တွေ့ရတာဖြစ်ပါတယ်ကျဲချသွားတာနည်းနည်းကျွန်တော်လအပိုင်းချကြပြီဆိုပေမဲ့အဓိကဒီဘာသာရေးအဆောက်အုံတွေကိုရွက်ချက်ရှိရှိတိုက်ခိုက်ဖြိုချဖျက်ဆီးပစ်ခြင်းอ่ะနောက်ွယ်อ่ะဘာတွေလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့တတင်း report လေးအစီအစဉ်မှာမြင်တွေ့ရမှာဖြစ်ပါတယ်တကယ်ကိုဘာမှယာယူချက်ချင်းပြန်တိဆောက်လို့မရအောင်ဖြိုချဖျက်ဆီးပစ်တာဖြစ်ပါတယ်တဲ့တဲ့မမတ်ကြတာဖြစ်ပါတယ်တဲ့တဲ့မမတ်ပစ်တာဖြစ်ပါတယ်ဒါလေးကိုကျွန်တော်သိစေချင်တာပါကဲနော်မရစရာမရှိတော့ဖျားချောင်းအကြည့်တော့ပြည်သူတွေဝိပုရာစုဝေးရာငញ្ញံအေးမြစွာနဲ့တိုင်းပြည်အတွက်ကိုမြစ်တာပူသားပြီးတော့မှကိုယုံကြည်ရာယုံကြည်ရာဘာသာတရားနဲ့တူကိုယုံကြည်ရာတရားဓမ္မနဲ့တူဂိုင်းဆွဲပြီးတော့တိုင်းပြည်အတွက်ဝိပုနေတဲ့အခိုက်အတန့်တွေကိုပဲရွေးချယ်ပြီးတော့ခြေမွန်တက်ဖြတ်ခြင်းဖြစ်တယ်ဆိုတော့တဲ့တဲ့ယူပြစ်ချတယ်တဲ့တဲ့ယူဖြိုခွင်းတယ်တစမ်းမှရတာမရှိအောင်လုပ်ပြတယ်ဆိုတော့ဘေးဘဝင်းချင်းမှာရှိနေတဲ့ကျွန်တော်တို့အခြားဝိပုသောအဲဒီရှိမှန်ဝဆန်နစ်ကူအနေရာတွေဆိုရင်ဘာမှအထူးကြင်မရှိဘူးနော်ထို့တိတာသောအသင်းတော်မှန်တိတာသော church man တိတာသောနေရာကမှတဲ့တယ်ယူကျဲချခြင်းဖြစ်တယ်ဆိုတော့တစမ်းမှရစရာမရှိတော့ကျောင်းဆောင်ဖျားရှိခိုးတဲ့ church ဒီနေရာကိုဒီလိုကျဲချလိုက်တဲ့ဟာမတိုင်ရင်အချိန်လေးကိုကျွန်တော်ပြန်သွားကြည့်ပါဒီရွာသူရွာသားတွေကအေဂျင့်နဲ့เนาะရိုးသားတယ်သူတို့ယုံကြည်ရာဖျားသခင်ကိုဒီမှာလာပြီးဆူတောင်းကြတယ်ဝေပြုကြတယ်ဒီနေရာမှာပဲသူတို့ရွာအတွက်စီဝေးတိုင်ပင်ကြတယ်ဒီနေရာလေးဖြစ်ပါတယ်တကယ်ကိုကြေခွဲဖို့ကောင်းပါတယ်တကယ်ဝမ်းနည်းဖို့ကောင်းပါတယ်ဒီဆက်ကဆက်ရဘာသာတရားဆိုတာရှိမှာမဟုတ်ပါဘူးเนาะအဲ့တော့မွတ်စလင်ဖျားเจ้าနေခရစ်ယာန်ဖျားเจ้าနေဘုရားဘာသာဘုန်းကြီးเจ้าနေအစအကုန်လုံးဘုန်းကြီးတာအားလုံးလည်းသိပဲဖြစ်ပါတယ်เนาะအဲ့တော့ဘာသာတရားကင်းမဲ့နေတဲ့ဒီစစ်တက်ကြီးပေါ့နော်အပြစ်ဖြုတ်ဖို့လိုပါနော်ဟုတ်ပြီကျောနောက်ထပ်ပေါ့နော်ဒီစစ်တက်ကလူတွေကလည်းဘလောက်ထိပေါ့နော်ရုပ်မှာပတ်ဆက်လဲဆိုရင်နော်သူတို့တုံးနေတဲ့လူတွေကတကယ်မကောင်းတဲ့လူတွေပဲတုံးတာပေါ့နော်အဲ့တော့ဒီမှာကြော်စိုးကိုတည်းဝန်ခံထားတဲ့ပြည်တော်ဖြစ်ပါနော်ကျွန်တော်ကျက်ကြည့်ကြည့်လာသူတို့ဘယ်လိုမျိုးလူဇိုးလူမိုက်တွေတုံးပြုတ်နေလဲဆိုတာမန္တလေးမှာရှိတဲ့ဇိုးတွေကနိုင်ငံတော်ကာကွယ်ရေးအတွက်စွမ်းစွမ်းတမန်ပါဝင်တဲ့ဇိုးတွေအများကြီးပဲလူမိုက်သူစူဂရံပြောနော်ဝိုက်နေအများကြီးပဲအဲ့တော့ရန်ကုန်ဆိုတော့ဗျာခမရကလည်းဒီပလေကဝိအပေါ်ကအာကျွန်တော်ဒီမြင်းကောင်းဆုတ်ချက်အဖြူတော့ဗဲငန်းဆုတ်ချက်အဖြူတော့ဝိပြီးတော့လက်ရလက်ရနဲ့အုပ်စုလိုက်ဇိုးရည်ရဲ့သဘောကလည်းသူတို့တယောက်တည်းတော့မမိုက်ရဘူးဗျာသူတို့အုပ်စုလိုက်ပဲမိုက်ရတာအုပ်စုလိုက်မိုက်တယ်ဖျဲတယ်အာဒါတဝင်းဝင်းပေါ့ဗျာအမျိုးသူများတွေမလုပ်တဲ့အလုပ်ကိုလုပ်တာပေါ့အဲ့လိုပေါ့အဲ့တော့ဒီနေ့မှကျွန်တော်မန္တလေးမှာရှိတဲ့ဇိုးရည်ကလည်းမစိုးမုတ်ဆိုးခဲ့တယ်သူတို့ဆိုးတယ်လက်ရှိဒီနိုင်ငံရေးအခင်းကြီးတွေဖြစ်လာပြီးတဲ့နောက်ပိုင်းမှာမန္တလေးမှာရှိတဲ့ဇိုးရည်ကသူတို့တိုင်းပြည်ကာကွယ်အတွက်ငါတို့ဒီမန္တလေးမှာရှိတဲ့လူတွေငါတို့ပြန်ပြီးတော့ကာကွယ်ရမယ်။ကဲနော်ဒီစစ်တပ် lobby တွေကဇိုးတွေကိုပြန်ပြီးဘောမနေရတဲ့အခြေအနေဖြစ်ပါတယ်နော်။မန္တလေးမှာရှိတဲ့ဒီရှေးဟောင်းမွေနစ်တွေငါတို့ကာကွယ်ရမယ်။မန္တလေးလူတွေကာကွယ်ရမယ်။မန္တလေးမြို့ကြီးကာကွယ်ရမယ်ဆိုတဲ့အသည်းနဲ့မန္တလေးမှာရှိတဲ့ဇိုးတွေကလူမိုက်တွေကဗျာမန္တလေးမှာရှိတဲ့လူမိုက်တွေကပြည်သူစစ်တပ်ဖွဲ့တွေကဝင်ပြီးတော့နိုင်ငံတော်ကာကွယ်ရေးထဲမှာဆွတ်ဆွတ်တမပါနေတဲ့လူတွေမနေဘူးပဲ။အရန်ကိုချက်ဖို့ကောင်းတယ်ဒီနေ့မှာကျွန်တော်တို့ကမန်ဇိုးတွေဆိုတဲ့နေရာမှာကျွန်တော်တို့ကအတန်းစားတွေရှိတယ်။အဲ့တော့မန်လေးမှာရှိတဲ့ဇိုးတွေကနှလုံးလားဇိုးတွေပေါ့ဗျာနှလုံးလားဇိုးကြီးတွေပေါ့။ကြည့်နော်ဇိုးတော်မှာနှလုံးလားဇိုးဆိုတော့ရှိသေးရလားမသိဘူး။နှလုံးလားဇိုးကြီးမန်လေးကဇိုးတွေတော်တော်မိုက်တယ်ဗျာ။တော်ကြီးကိုခင်ဗျာပြည့်ပြည့်စုံစုံမိုက်တယ်လူတွေ။အဲ့တို့စစ်ကောင်စီကိုတုံးချလို့ရလို့နော်အဲ့လိုပြောပေးနေတယ်။အဲ့ကရန်ကုန်ကဇိုးတွေကတော့ဗျာခင်ဗျားသိတဲ့အတိုင်းပဲ။ဟိုစက်မှုဆောင်မှာရေကွက်အလုပ်တွေရှိတော့သွားကျူးတယ်။ပြီးအဲ့လုပ်ငန်းရှင်တွေတားနေပတ်စံတွေပြန်ယူတယ်။မကြီးခွဲလား။အဲ့တော့ကလုပ်ငန်းရှင်တွေကနေပြီးတော့ကျူးရရှင်တဲ့ခါမှာသူတို့ပြန်ခေါ်သုံးတယ်ဒီလိုမျိုးနဲ့သူလက်ပတ်တာပေါ့အဲ့တော့ရန်ကုန်မှာလည်းကောင်းတဲ့ဇိုးတွေရှိရှိပါဗျာရှိရှိပါဗျာဒါပေမဲ့ကျွန်တော်သိတာထင်ရှားတဲ့အနေထားကမန်လေးမှာရှိတဲ့ဇိုးတွေကဒီတိုင်းပြည်ကိုတော်တော်ချစ်တယ်ဗျာသူတို့မိုက်ချင်မိုက်ပဲဆိုးရင်ဆိုးမယ်ဗျာရမ်းရင်ရမ်းမယ်ဒါပေမဲ့မန်လေးမှာရှိတဲ့ဇိုးတွေကတိုင်းပြည်အတွက်ငါတို့
ဒီရှိတဲ့ဒါအေရီးယားလည်းဖြစ်တာပေါ့အဲ့တော့ဒီမန်လေးမြို့ကြီးမပြည့်စည်ဖို့မန်လေးမြို့ကြီးတဲ့ကိုအချမ်းပါသမားတွေဝင်ရောက်မပြည့်စည်နိုင်ဖို့အတွက်မန်လေးမှာရှိတဲ့ဒါလူမိုက်တွေပေါ့ဗျာလူမိုက်တွေကသူတို့တိုင်းပြည်ကာကွယ်အတွက်ပြည်သူစစ်သင်္ဍန်တွေတက်တယ်တက်ပြီးတော့တိုင်းပြည်ကာကွယ်အတွက်ကျွန်တော်တို့ရှေ့တန်းမှာစစ်မျက်နှာပြင်မှာဒီတပ်မတော်မြန်မာနိုင်ငံရဲ့တပ်ဖွဲ့ပြည်သူစစ်နဲ့အတူတိုင်းပြည်ကိုကျွန်တော်တို့ဒီတောင်းဝင်ထားဆောင်လေရှိပါလေကျွန်တော်အနေနဲ့ကဲဒါတော့เนาะဒါဒေါ်လိုင်းအဖွဲ့အတွက်သတင်းကောင်းကိုပြောပါတော့ဘာလို့လဲဆိုတော့ဇိုးလေးနေနေရင်ဒီပြည်သူစစ်ဘာနေနေမှာတော့အကုန်လုံးရှင်းလိုက်အေးသွားရောเนาะအဲ့ဒါတစ်ချက်တစ်ချက်ပြဆိုတော့ဒါကိုပြောတာเนาะဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะဒီထိုင်းနိုင်ငံမှာမြန်မာလူမျိုးတွေမြောက်များစွာရောက်ရှိလာတဲ့ဤတူပေါ့เนาะတချို့စီကံမရှိတဲ့သူတွေကြောင့်ပေါ့เนาะဒီမြန်မာနိုင်ငံသားတွေကိုဒီထိုင်းနိုင်ငံသားတွေနှိမ်တဲ့အရာတွေရှိပေါ့เนาะအဲ့ဒါတွေကိုစင်ကျင်ဖို့ကိုစီပြောထားတဲ့ဗီဒီယိုအတူလေးကျွန်တော်တစ်ချက်လောက်ကြည့်ကြအောင်เนาะမတိန်ကြုံကြောမှာအဒီကောင်ကမော်မာဒီကောင်ကကရင်မာဒီကောင်ကဗမာပါမခွဲဘူးသူလို့အားလုံးတိတ်ထိမှာနော်အခုကျွန်တော်နေတဲ့နားမှာဆိုဒီမှာအိနာရှိတယ်မြန်မာပြည်သားတွေပဲတက်တယ်အများဆုံးအိနာအမြဲညစ်ပတ်တယ်ကျွန်တော်ပြောတယ်အိနာညစ်ပတ်အောင်လှုပ်ခဲ့တဲ့လူတွေ့လာခဲ့ရလို့ဖမ်းပေးတဲ့လူကိုစူးချမ်းမိလို့ရှင်အဲ့ဒီမိတဲ့လူကိုကျွန်တော်တို့ထိုက်တင့်အောင်အရေးယူပေးမယ်လို့ဘာဖြစ်လို့လဲကျွန်တော်တို့မြန်မာနိုင်ငံသားတွေပဲနေတဲ့ဒေသတစ်ထည့်ကလာကြည့်တယ်ပြီးတော့ဗမာတွေညစ်ပတ်တယ်မြန်မာပြည်သားတွေညစ်ပတ်တယ်ခွန်ဖမားတွေညစ်ပတ်တယ်ဆိုရင်သွားပြီတနိုင်ငံလုံးပါလာအဲ့တော့လူတယောက်မကောင်းတဲ့ကိစ္စဟာတနိုင်ငံလုံးလူမျိုးပေါင်းစုံတိတ်ခါကြတဲ့အရာမျိုးကျွန်တော်တို့တွေလက်လွတ်ခံပြီးကြည့်နေစရာမလိုဘူးငါနဲ့မဆိုင်ပါဘူးလေမနေနဲ့ငါနဲ့ဆိုင်တယ်မြန်မာတနိုင်ငံလုံးကိုဆဲကန်ထိပြီအဲ့ငါလည်းပါသွားတာပဲမြန်မာပြည်သားဖြစ်နေဒါကြောင့်မလို့ဒီဗီဒီယိုဖိုင်ကကျွန်တော်ဆရာလှုပ်ပြီးတော့လူတွင်ချက်လှုပ်ပြီးပြောတာမဟုတ်ပါဘူးပဝင်းကျင်မှာမြေတွေတွေ့နေရတာလေနောက်တစ်ခုလက်ရှိတစ်ဖက်ဘောမတွေရဲ့ထိုးကျိတ်မှုတွေကစနစ်တကျလှုပ်လာတာကိုတွေ့လို့ပါထိုင်းနိုင်ငံမှာရှိတဲ့ထောက်ပို့တွေကိုဖြိုးချင်တယ်အဲ့ဒီအတွက်ထိုင်းအစိုးရနဲ့ဒီတော်လှန်ရေးနဲ့တွန်းညှိအောင်လို့သူတို့တွေလှုပ်နေတယ်ဒါကြောင့်မလို့တော်လှန်ရေးလှုပ်တဲ့ညီကောင်မောင်နှမတွေကိုလည်းသတိပေးချင်တယ်အရင်ကထက်ကျွန်တော်တို့ဒီစနစ်တကျဖြစ်အောင်လှုပ်ကြပါထိုင်းနိုင်ငံရေးနဲ့ပတ်သက်လို့သူတို့နိုင်ငံရဲ့အချုပ်အခြာအာဏာကိုထိခိုက်မဲ့အရာမျိုးတွေကိုအထူးရှောင်ကြဉ်ကြပါနောက်တစ်ခုရှိတာကထိုင်းနိုင်ငံမှာဥပဒေရှိတယ်အဲ့ဒီဥပဒေကဘာလဲ TikTok တွေ Facebook တွေတုံးလို့ရှိရင်သူများမျက်နှာတွေကို line ပေါ်တင်ပြီးတော့လှုပ်ခွင့်မရှိဘူးခွင့်ပြုချက်မရှိဘဲနဲ့ကျွန်တော်အဓိက public တွေထားစီအောင်နော်ဟုတ်တယ်မလားအခုကျွန်တော်ရိတ်ခါတွားယူတယ်ကိုယ်နိုင်ငံသားအရှင်းရင်းတော်မှာကျွန်တော်မှတ်တမ်းတင်လို့ရလားဒါမှမျက်နှာမပြလို့မရတဲ့လူရှိလားအရင်ကျွန်တော်မေးတယ်ဒါကိုယ်နိုင်ငံသားအချင်းချင်းတော်တော့အဲ့တော့ဈေးလိုဟာမျိုးဟုတ်တယ်မလားအများတူက public area မျိုးမှာပေါ်ပြီးတော့ကင်မရာရိုက်ပြီးတော့ပြောချင်တိုင်းပြောလှုပ်ချင်လှုပ်လို့မရအောင်အဲ့မှာသူတို့မျက်နှာတွေပါတဲ့အတွက်ဒါဟာရန်သွင်းမှုမြောက်ပါတယ်။နောက်ဥပဒေကြောင့်ကမလွတ်ကင်းပါဘူး။ဒါဟာအားလုံးတီးဖို့လို့လေအဲ့လိုဟာမျိုးလှုပ်ရက်တွေကိုနောက်နောက်ထပ်မဖြစ်ဖို့ကျွန်တော်တို့ပြည်သူအချင်းချင်းပြန်သားစည်းပေးကြပါ။ဘာဖြစ်လို့လဲဆိုတော့ဒီကာလဟာကျွန်တော်တို့ပြည်သူကပဲပြန်လဲဆောက်ရှောက်ကမဲ့ဟုတ်တယ်ဟုတ်တယ်။ကာလဖြစ်နေတယ်။ကျွန်တော်တို့နောက်မှာကြောပဲရှိတယ်။နော်အဲ့တော့ကျွန်တော်တို့တွေမျက်နှာငဲနေရတဲ့ကာလ။အဲ့တော့ရှင်းရှင်းပြောရရင်ဒီဘာမှနေတာကျွန်တော်တို့တွေမျက်နှာငယ်ရတယ်ဟုတ်တယ်အစိုးရမရှိတဲ့အတွက်ရှင်းရှင်းပါဒီကာလမှာမြန်မာနိုင်ငံအစိုးရမရှိဘူးတော်လိုင်းအစိုးရနဲ့အာဏာသိမ်းအစိုးရနှစ်ခုလုနေတဲ့အချိန်ဟုတ်တယ်အဲ့တော့ဒီဘာမှနေတာမျက်နှာငယ်ရပေမဲ့ကျွန်တော်တို့တွေလုံခြုံတယ်မြန်မာပြည်မှာဆိုရင်ကြည့်တနေ့တနေ့စစ်တပ်ကပြစ်တပ်တက်ခတ်တပ်ဖြတ်နေတဲ့အရာကိုဘဝပြက်နေရတဲ့မိသားစုတွေမြန်မာနိုင်ငံသားတွေအများကြီးရှိတယ်အဲ့တော့မျက်နှာငယ်တဲ့အချိန်မှာထပ်ပြီးတော့မျက်နှာငယ်အောင်ထမလို့ကြဖို့အချင်းချင်းတားဆီးမှရမယ်။နော်တော်တော်ကြောက်ဖို့ကောင်းတယ်။အခုလက်ရှိဘောမတွေဘက်ကနော်ဒီထိုင်းနိုင်ငံကိုအလုံးအေးနဲ့ကိုသူတို့တွေဖိုးစစ်ဆင်းလာတယ်။အဓိကဘာလဲထိုင်းနိုင်ငံအစိုးရနဲ့တော်တော်နိုင်ရေးတည်သူနေနဲ့တွန်းညှိအောင်လို့တိုက်နေတာ။အဲ့တော့ကျွန်တော်တို့တွေနေသက်စားထက်အောင်နေကြဖို့လိုတယ်။သူများနိုင်ငံမှာနေရင်သူများနိုင်ငံဥပဒေကိုလေးစားလိုက်နိုင်ပြီပါ။တန့်ချင်းမှုတိုက်ရက်မှုအစလူနေမှုအဆင့်အန်းဆုံးနော်လက်ရှိအခုကျွန်တော်ဒီနေ့ကဲဒါကတော့ကိုစီရေပြောထားတဲ့သတင်းမျိုးဖြစ်ပါတော့တကယ်မှန်ပါတယ်เนาะအာဒီမြန်မာပြည်သားတွေကတချို့တွေကြာလဲကိုယ့်ရဲ့နိုင်ငံမှာတုံးတဲ့ဇေယိုက်တွေပေါ့เนาะဒါတွေကနိုင်ငံခြားတွေမှာတချို့ကလည်းအဆင်မပြေဘူးပေါ့เนาะဥပမာကွန်ဆာပြီးမှဒီအိမ်ဒီမှာသတိထွေးတာမျိုးတွေဆိုရင်တော်တော်များများမကြိုက်ကြဘူးเนาะနိုင်ငံခြားသားတွေကအဲ့တော့ဒါမျိုးလေးတွေစင်ကြဖို့လိုပါเนาะဒါတော့ကိုစီပြောသလိုပဲပြည်သူမှာပြည်သူပဲရှိတယ်အတွက်တရားနဲ့တရားထောက်ပြတဲ့အခါမှာလဲနားလည်မှုရှိနေပေါ့เนาะလက်ခံဖို့လိုပါเนาะဟုတ်ကြောနောက်ဆုံးမှာတော့တကယ်ပဲပေါ့နော်ဒီမင်းအောင်လာရဟန်းနဲ့ပြင်းတော့မလွတ်ဘူးလို့ကျုံမင်းကပြောလိုက်ပြီးဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့သူ့အဖပြေးမယ်ဆိုတာကြုံသိနေတယ်ပေါ့နော်ဒါပေမဲ့လည်းပြေးလို့မလွတ်ဘူးဆိုရင်မှဘလို့ပြောလဲဆိုတော့တစ်ချက်တော့သွားကြည့်အောင်နော်ပေါ့ပါလိမ့်ရေဆိုရင်မပေါ့ပါဘူးပါလဲဆိုတော့ပင်လေဘူးလဲမကြခင်ပါတော့မယ်ထင်ပါတယ်ကဲထိကြိုင်လဲမကြခင်ပါတော့မယ်ထင်တယ်ပေါ့နော်ပင်လေဘူးထိကြိုင်အဲ့ဒါတွေအကုန်လုံးက KIA နဲ့ PDF တွေနဲ့ ABSD ရဲ့အဖွဲ့တွေနဲ့ပူးပေါင်းအဖွဲ့တွေပေါ့ဗျာသူတို့ပူးပေါင်းအဖွဲ့တွေက
ကူရပိုင်းမှာเนาะကျွန်မမင်းကနည်းနည်းဖေးသည့်ဆက်ဆံနေပြောတာတွေ့ရတယ်ပေါ့เนาะပင်လေဘူးကိုလည်းတိုက်တယ်ဖြူကြိုက်ကိုလည်းတိုက်တယ်တပိတ်ချင်းကတော့ဒါတို့ရပြီပေါ့ဗျာရပြီဒါပေမဲ့ဟိုနည်းနည်းလေးအကျွင်းကြံရှင်းရသေးတယ်ဆိုတဲ့သဘောမျိုးတို့ဘက်ကထုတ်ထုတ်ပြန်ထားတယ်ဆိုတော့တပိတ်ချင်းကတော့တို့ကားလေးတဝီဝီနဲ့တော့သွားနေကြပြီတို့မန္တလေး PDF တို့ဘာလို့ညာတို့ကတို့ကားလေးတဝီဝီနဲ့တော့သွားလာနေကြတယ်သွားလာနေကြပြီဆိုတော့တပိတ်ချင်းကအဲ့လိုဖြစ်သွားပြီပေါ့เนาะထိကြရင်လည်းတိတ်မကြခင်မှာဒီတိုင်းဆိုရင်တော့ထိကြရင်လည်းပါသွားနိုင်ရရှိတယ်ခုပင်လေဘူးလည်းတိုက်ပွဲတကြီးကြီးဖြစ်တယ်ဟောင်းနေမြို့သိမ့်ကျင်နေရအောင်သိမ့်ကျင်နေတယ်ဒါပေမဲ့မြို့ကခုထိတော့မရသေးဘူးသို့တော်လည်းမရသေးဘူးဆိုပေမဲ့မြို့သိမ့်ဖို့အထိသူတို့ရီမန်းချက်ကခိုင်မာလာပြီဆိုကြရဲသူတို့ဘက်ကနိုင်ဖို့များသွားပြီဆိုတဲ့သဘောမျိုးပြတာပေါ့ဆိုတော့ပင်လေဘူးလည်းမကြခင်ပါမဲ့သဘောရှိတယ်ထိကြလည်းပါမဲ့သဘောရှိတယ်နော်အဲ့တော့ဘာပဲပြောပါဟိုတမျိုးကြီးတမျိုးတော့ဒီလိုပဲဆုံးရှုံးနေခြင်းမဲ့သဘောရှိတယ်ဘာလို့ဆိုတော့တက်မတော်ရဲ့လက်ရှိလုပ်နေတဲ့ပုံစံမျိုးကမြို့တမျိုးကြီးမျိုးဆုံးရှုံးမဲ့နေထားမှာပဲတွတ်တွေ့ရတယ်ဘို့နော်ဆိုတော့နောက်တစ်ခုကတက်မတော်အနေနဲ့ကတချို့ကိစ္စတွေမှာဟိုတက်မတော်နေနေတာတချို့ကိစ္စတွေမှာတော်တော်လေးကျွန်တော်တို့အံ့အားသက်လောက်အောင်ကိုပဲတက်မတော်ရဲ့တက်မတော်ဆိုတာတက်မတော်ရဲ့ထိပ်ပိုင်းခေါင်းဆောင်တွေအဆုံးဖြတ်ချက်တွေကတချို့အဆုံးဖြတ်ချက်တွေကကျွန်တော်တို့တဟိုတော်တော်လေးတာမန်အချိန်ခံပြီဆိုရင်အံ့အားသက်လောက်အောင်ကိုပဲဟိုအိဆက်နေလို့တော့တွေ့ရတယ်အိဆက်နေသူတို့ဘာအထိဘယ်အထိယူရင်ဘာအထိစောင့်နေလဲဆိုတာသူတို့ဘာမှကိုမလွတ်နေတော့လားဆိုတာကျွန်တော်တို့လည်းမသိဘူးမသိနိုင်ဖြစ်သွားတယ်ဘာလို့ဆိုတော့မသိခင်နေသိညာသွားတယ်ဆိုတော့အရင်အိဆက်လုံးအိဆက်လုံးတွေသူတို့ရဲ့တုံ့ပြန်မှုတွေလှုပ်ရှားမှုတွေအမိတ်ညွန်ကြားချက်တွေအားများတော့ဒါလေကျွန်တော်ရှင်းရှင်းလင်းလင်းမသိရတော့တဲ့အခါမှာဒီတက်မတော်ထိပ်ပိုင်းခေါင်းဆောင်တွေကကိုတက်ခဲ့ကိုတက်ကိုကိုပေးတဲ့အမိတ်တွေသို့မဟုတ်ဒီလှုပ်ရှားခိုင်းတဲ့ကိစ္စတွေကတော်တော်အဟန်းသင့်စရာခေါင်းတယ်ဟိုတကယ်တမ်းကျွန်တော်နားလည်ထားတာကတော့စစ်ပွဲတစ်ပွဲမှာစစ်ပွဲတစ်ပွဲဟာရှင်းပြောရတော့တကယ်စစ်ပွဲအဆင်ပြောက်သွားပြီဆိုရင်နိုင်ဖို့အရေးကြီးတာကြဟိုစစ်ပွဲမှာရှုံးသွားတဲ့လူကရှုံးသွားတဲ့လူကရှင်းရှင်းပြောရတော့ဘာစကားမှပြောပိုင်မှာမရှိတော့နိုင်တဲ့သူကသာလေစကားပြောလို့ရတယ်နိုင်တဲ့သူကသာလေသူကစကားပြောပြီးတော့ तू သူ့အနိုင်ကို तू ခိုင်မာနဲ့ तू နေမျိုးဘလို့တိဆောက်မှုဆိုတော့လောက်ရတာရှုံသွားရင်ဘာသာမှပြောလို့မရတော့အဲ့တော့ရှုံသွားရင်ကို့မိသားစုပိုင်ဆိုင်မှုတွေလည်း0ဖြစ်မှာကျွန်တော်ခဏခဏပြောဥပါတယ်အကွေဘုံချုပ်မှုကြီးမင်းအောင်လိုင်းတို့အဖွဲ့တွေပေါ့ဗျာဘုံချုပ်မှုကြီးမင်းအောင်လိုင်းအဖွဲ့တွေကအကဲစစ်ရှုံသွားခဲ့ပြီဆိုပါစို့စစ်ရှုံသွားခဲ့လို့ရှိရင်ဘုံချုပ်မှုကြီးမင်းအောင်လိုင်းကသူ့စိတ်ထဲမှာထင်မယ်ရဟရင်နဲ့ပြေးလို့ရမယ် तू ထင်နေလိမ့်မယ်မထင်နဲ့မဖြစ်နိုင်ဘူးသူသားသမီးတွေလည်းရဟရင်နဲ့လင်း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 ဝင်တဲ့တခါတည်းဟိုလင်းခွန်းဆင်းပြီးချက်ချင်းဟိုဘန်ကောက်တို့ပြေးလို့ရပြီထင်ကျိုးပြင်းတော့ပြီပေါ့ဒီတိုင်းတော့ပြီလို့မရအောင်ဆိုတော့ဘာလို့ဆိုတော့မထင်ပါနဲ့တော့ဒီမှာရှိတဲ့ပိုင်ဆိုင်မှုတွေအကုန်လုံးအသိခံပါအကုန်လုံးသိခံပါပေါ့ဒါတော့ရှိမြအကုန်လုံးသိခံပါပြီးရင်ငါပြန်လာလို့မရဘူးဖြစ်တော့မှာအဲ့တော့ပြီးရင်စစ်ရှုံးပြီးထွက်ပြေးရတယ်လို့ဆိုရတဲ့နာမည်တွင်ချင်ရပါပဲအဲ့တော့ဒါကကျွန်တော်အကဲဖြစ်လာခဲ့ပြောတာမဖြစ်ရင်တော့ဘာမှမဖြစ်ဘူးဖြစ်ရင်တော့အဲ့လောက်ကြီးဖြစ်သွားမှာတခါပြေးလို့မလွတ်တော့ဘူးဆိုရင်ခင်ဗျာအဲ့ဒီလူတွေအရှင်ထားမှာမဟုတ်ဘူးတစ်ဖက်ပွဲစီရပါအရှင်ထားမှာဘယ်လိုမှကြီးမရအောင်လားရောသူ့မိသားစုတွေရောအကုန်လုံးတယောက်မှရှင်ထားမှာမဟုတ်ဘူးဘာလို့ဆိုတော့တဖက်ဖော်စီအရှင်ထားရတော့တဲ့အထိငိုတဲ့ရင်းကဲနော်အရှင်ထားမထားတော့မသိဘူးနော်အဲ့တော့မင်းအောင်လိုင်းကခုအခြေအနေကမကောင်းတော့ဆိုတာသိကြတယ်နော်ကျွန်မမျိုးကလည်းထုတ်ပြောလိုက်ပြီနော်ထွက်ပြေးဖို့တော့မှကြံစည်နေတယ်ဆိုတော့လေအရှင်ဖမ်းမိခဲ့ရင် channel တွေကလူတွေလည်းပေါ့နော်ဘယ်လိုမျိုးဖြစ်စီချင်းလဲပေါ့နော် comment လေးတွေရေးသွားပေးပြကြအောင်နော်โอเคမနေ့ပိုင်းဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတိုင်းကို2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဒီနေ့မှာလုံသမျှဆောင်သမျှအားလုံးဆက်ဆက်ရရစီပီကြပါစေကပ်ပေးကြီးကြနေကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ